မန္တလေးတိုင်းမြင်းကျန်ခရိုင်တောင်သားမြို့နယ်ဝဲလောင်တိုင်းနယ်ဝဲလောင်ရွာကစစ်ကောင်စီတပ်စခန်းတစ်ခုကိုတိုက်ခိုက်ခဲ့တာကြောင့်ခဏဦးသေဆုံးပြီးလက်နက်ခဲယမ်းတွေကိုလည်းသိမ်းဆည်းနိုင်ခဲ့တယ်လို့တောင်သားမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့အစည်းကသိရပါတယ်။ပေါကုလာ၁၀ရက်မနက်9နာရီလောက်မှာစစ်မှုထမ်းဟောင်းရဲနဲ့ပြည်စော်ဒီအင်အား10ဦးကျော်ရှိနေတဲ့ဝဲလောင်ရွာကစစ်တပ်စခန်းတစ်ခုကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးမိနစ်30ကြာအပြန်အလှန်ပြစ်ခတ်ခဲ့ကြတာလို့ဆိုပါတယ်။ဒီတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကခဏဦးသေဆုံးတာကိုတိုက်ခိုက်ရေးရဲဘော်တွေမျက်မြင်တွေ့ခဲ့ရပြီးစကန်အနီးမှာရှိတဲ့ဘန်ကားတွေကိုတော့မိရှုခဲ့တယ်လို့တောင်သားမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့တင်းနယ်ပြည်ကြားရေးတာဝန်ခံကပြောပါတယ်။အော်အမကစကန်ကိုကျွန်တော်တို့ရှိရဘန်ကားခုနှစ်ခုကိုတော့ကျွန်တော်တို့မိရှုဖြတ်စည်းခဲ့တယ်။ဒီလိုအသုံးဆောင်တွေကိုတော်များသိမ့်ပြီးတော့မိရှုဖြတ်စည်းခဲ့တယ်။အမလျှက်စစ်ခွဲရုံကတော့လျှက်စစ်ခွဲရုံကတော့ဒီပြည်သူလူထုကိုအဲ့ဒီဝဲလောင်တိုက်နယ်တစ်ခုလုံးမိပေးရဲ့နေရာဖြစ်တဲ့တော့ပြည်သူလူထုလျှက်စစ်အဆင်မပြေမှာဆိုလို့ခွဲရုံကဒုက္ခမှာဘာမှမလုပ်ခဲ့ဘူး။ဒီသူတို့ဟိုလေသားတော့အခွဲရုံအမိပြုပြီးတော့ဒီကောင်နဲ့တက်ဆွဲတာဗျာအမဒါပေမဲ့ကျွန်တော်တို့ကသူတို့အဓိကဘန်ဂါရီနဲ့ကျွန်တော်တို့ရဲ့အသုံးဆောင်တွေပဲကျွန်တော်မိရှုပ်ဖြည့်ဆည်းခဲ့တာဗျာဘန်ဂါဝါကြီးတော့လျှက်စစ်ခွဲရုံတော့ကျွန်တော်ပြည်သူလူထုမိပြတ်မယ်ဆိုလို့ရိုက်ထားပြီးခဲ့ရဗျာဟုတ်ဒါအပြင် G3 တလက်ကာပိုင်တလက်လက်လက်တနက်တလက် G3 G400 ကျော်ဖက်ကွက်ဖက်စစ် G နဲ့ကာပိုင် G1080 လက်ပြဘုံနှလုံးအိုက်ကွန်တလုံးစိုင်းငယ်တစ်စီးနဲ့အခြားဆက်ဆက်ပစ္စည်းတွေကိုသိမ်းဆည်းရရှိခဲ့တယ်လို့ဆိုပါတယ်ဒီတိုက်ခိုက်မှုကိုတောင်သာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့မြင်းကျန်ခရိုင်တရင်ကိုနေပြည်တော်တရင်ရှိသူညာတဲ့တောင်သာမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်နေတာပါဝဲလောင်ကြီးရွာဟာပြည်စောတိအားကောင်းတဲ့ကြီးရွာတွေရာဖြစ်ပြီးလွန်ခဲ့တဲ့နှစ်နှစ်လောက်ကတည်းကစစ်ကောင်စီတပ်တွေတက်ဆွဲနေထိုင်ကြတာလည်းဖြစ်ပါတယ်